皆さんこんにちは。ဒီနေ့စမ်းစစ်သင်ပေးမှာကတော့ M4 မင်းနာနောနေဝင်ကအခန်း47ရဲ့ grammar လေးပဲဖြစ်ပါတယ်။အခန်း47မှာဆိုလို့ရှိရင်ပထမဦးဆုံးနံပါတ်1 grammar အနေနဲ့ mora imas itadakimas mora imas itadakimas ရဲ့အဓိပ္ပာယ်ကလက်ခံရရှိတယ်။အဓိပ္ပာယ်ကတော့တူပေမဲ့သုံးပုံသုံးနည်းတွေကတော့ကွာခြားပါတယ်တဲ့။ဝါတာရှိကယာရုကြီးတဲ့သူတွေသူများရဲ့မိသားစုဝင်တွေစီကနေပြီးတော့လက်ခံရရှိတယ်ဆိုရင်တော့ itadakimasu ကိုသုံးပေးရမယ်တဲ့။ဝါတာရှိကတငယ်ချင်းတွေကိုထန်ငယ်တဲ့ကလေးလေးတွေကိုယ့်ရဲ့မိသားစုဝင်တွေစီကနေပြီးတော့လက်ခံရရှိတယ်ဆိုရင်တော့ moraimasu ကိုသုံးပေးရပါမယ်တဲ့။ပေးတဲ့သူရဲ့နောက်မှာ particle လေးကတော့နီသုံးပေးရပါမယ်။ re ichi ဘက်မှာဆိုရင်ဝါတာရှိဝရှာချောနီကျွန်တော်ကကုမ္ပဏီဥက္ကဋ္ဌစီမှာအိုမီယာခဲကိုအပြန်လက်ဆောင်ကို itadakimasu လက်ခံရရှိတယ်တဲ့။ရှာချောကယာရုကြီးတဲ့သူဖြစ်တဲ့အတွက်ကြောင့် itadakimasu ကိုသုံးပေးထားပါတယ်။ရှာချောပေးတဲ့သူရဲ့နောက်မှာ particle လေးကနီသုံးပေးထားပါတယ်။ reni ဘက်မှာဆိုရင်ဝါတာရှိဝအာနန်ဒီကျွန်တော်ကအမစီမှာခုဆွရှိတာဟိုခြေအိတ်ကိုမိုရာရီမရှိတာလက်ခံရရှိခဲ့ပါတယ်တဲ့။အာနဲ့အမကကြတော့ကိုယ့်ရဲ့မိသားစုဝင်ဖြစ်တဲ့အတွက်ကြောင့် moraimasu ကိုသုံးပေးရပါမယ်။ပေးတဲ့သူအမရဲ့နောက်မှာ particle လေးကနီကိုသုံးပေးရပါမယ်။နံပါတ်2 grammar အနေနဲ့မှာဆိုလို့ရှိရင် kuremas kurasaimas အဓိပ္ပာယ်ကတော့ပေးတယ်တဲ့။ဘယ်သူကနေဘယ်သူ့ကိုပေးလဲဆိုလို့ရှိရင်သူများကနေပြီးတော့ကိုယ့်ကိုပေးတဲ့အခါမှာသုံးလို့ရတယ်။ယာရုကြီးတဲ့သူတွေသူများရဲ့မိသားစုဝင်တွေကနေပြီးတော့ဝါတာရှိကိုပေးကြမယ်ဆိုရင် kurasaimasu ကိုသုံးပါတယ်။တငယ်ချင်းတွေကိုထက်ငယ်တဲ့ကလေးလေးတွေကိုယ့်ရဲ့မိသားစုဝင်တွေကနေပြီးတော့ဝါတာရှိကိုပေးမယ်ဆိုရင်တော့ kuremas ကိုသုံးပါတယ်။ပေးတဲ့သူရဲ့နောက်မှာလိုက်တဲ့ particle လေးကတော့ကသုံးပါတယ်။ re ichi ဘက်မှာဆိုရင်စန်းစေးကဝါတာရှိနီစန်းစေးကကျွန်တော်ကိုတဲ့အိုမီယာခဲကိုခရာဆိုင်မရှိတာအပြန်လက်ဆောင်ကိုပေးခဲ့ပါတယ်တဲ့။အဲ့တော့ပေးတဲ့သူစန်းစေးသူယာရုကြီးတဲ့သူဖြစ်တဲ့အတွက်ကြောင့် kurasaimasu ကိုသုံးထားပါတယ်။ပေးတဲ့စန်းစေးရဲ့နောက်မှာ particle လေးကသုံးထားပါတယ်။ reni ဘက်မှာဆိုရင်စိုးဘိုကဝါတာရှိနီအဖွားကကျွန်တော်အားယူဘီဝကိုခရဲမရှိတာလက်စွပ်ကိုပေးခဲ့ပါတယ်တဲ့အဖွားကကိုယ့်ရဲ့မိသားစုဝင်ဖြစ်တဲ့အတွက်ကြောင့် kuremas ကိုသုံးထားပါတယ်ပေးတဲ့သူအဖွားရဲ့နောက်မှာသုံးတဲ့ particle လေးကတော့ကားဖြစ်ပါတယ်နံပါတ်3 grammar အနေနဲ့ဆိုလို့ရှိရင် agemas ပေးသည် yarimas ပေးသည်တဲ့ဘယ်သူကနေဘယ်သူကိုပေးရလဲဆိုရင်ကိုကနေပြီးတော့သူများကိုပေးတဲ့အခါမှာသုံးပါတယ်တဲ့ဝါတာရှိကနေပြီးတော့ယာရုကြီးတဲ့သူတွေသူများရဲ့မိသားစုဝင်တွေကိုယ့်ရဲ့မိသားစုဝင်တွေတငယ်ချင်းတွေကိုပေးမယ်ဆိုရင်တော့ agemas နဲ့သုံးပါမယ်ဝါတာရှိကနေပြီးတော့ခိုရိုမိုဆိုတဲ့ကလေးလေးတွေဒေါဘူးဆွဆိုတဲ့တရိတ်ဆန်လေးတွေခိဆိုတဲ့သစ်ပင်လေးတွေကိုပေးမယ်ဆိုလို့ရှိရင်တော့ yarimas ကိုသုံးပါမယ်တဲ့တရိတ်ဆန်လေးတွေအစာကျွေးတာမျိုးသစ်ပင်လေးတွေကိုရေလောင်းပေးတာမျိုးဆိုရင် yarimas ကိုသုံးပေးရပါမယ်re ichi ဘက်မှာဆိုရင်ဝါတာရှိဝအီမိုတိုနီကျွန်တော်ကညီမလေးအားတဲ့အိုခရှိကိုယာရီမရှိတာမော်ဘဲသေးစာကိုပေးခဲ့ပါတယ်တဲ့အီမိုတိုညီမလေးကကို့ထန်ငယ်တဲ့ကလေးလေးဖြစ်တဲ့အတွက်ကြောင့် yarimas လေးကိုသုံးပေးထားတယ်re ni ဘက်မှာဆိုရင်ဝါတာရှိဝဘူချောနီကျွန်တော်ကဌာနမှုအားအိုမီယာခဲကိုအာခဲမရှိတာအပြန်လက်ဆောင်ကိုပေးခဲ့ပါတယ်တဲ့ဘူချောဌာနမှုကယာရုကြီးတဲ့အတွက်ကြောင့် agemas ကိုသုံးထားပါတယ်နံပါတ်4 grammar အနေမှာဆိုလို့ရှိရင်ဖတဲခူရာဆိုင်မဆန်ကဖပေးလို့ရမလားတဲ့ဘဲချင်းဒီမှာသုံးလဲဆိုလို့ရှိရင်ဝါတာရှိကနေပြီးတော့သူများကိုတောင်းဆိုတဲ့အချိန်ဒီမှာသုံးလို့ရပါတယ်တဲ့re ichi ဘက်မှာဆိုလို့ရှိရင်ဟီရာဂါနာတဲ့ခိုင်တဲခူရာဆိုင်မဆန်ကတဲ့ဟီရာဂါနာနဲ့ရေးပေးလို့ရမလားတဲ့reni ဘက်မှာဆိုလို့ရှိရင်မိုးစုကိုရှိနောက်ထပ်နဲ့ယူခူရီဖြည်းဖြည်းဟာနာရှိတဲ့ခူရာဆိုင်မဆန်ကပြောပေးလို့ရမလားဒီနေ့ဆက်စစ်သင်ပေးခြင်းတဲ့ grammar လေးကတော့ဒီလောက်ပါပဲအားလုံးလည်းပဲနားလည်ကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်သင်ခန်းစာတွေမှာဆက်လက်ပြီးတော့တွေ့ကြပါမယ်皆さんお疲れ様でした